မင်္ဂလာပါ ဇူလိုင်လ 24 ရက်နေ့ နနက် 10 နာရီအချိန်ထိ နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ တာချီလေးမြို့မှာရှိတဲ့ 9C ဘားအတွင်းမှာ ပြစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။ ချင်းမြင့်နယ်မှာ Indirect Diet Consultative ကောင်ဆယ်ဖွဲ့စည်းအကြောင်းကိုကြေညာလိုက်ပါတယ်။ ကလေးမြို့တိုက်ပွဲမှာ ဂျမ်ဘက် စစ်ကောင်စီတပ်သား 15 ဦးခန့်သေဆုံးသွားခဲ့တယ်လို့ဒေသခံကာကွယ်တပ်ဘက်ကပြောဆိုလာပါတယ်။ စတဲ့သတင်းအကြောင်းအရာတွေကိုသတင်းတော်ကျွန်တော်ထုံထုံဝင်းကတင်ဆက်ပေးကြပါမယ်။ ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့ဆန်ဆိုင်ခရက်ကွက်မှာရှိတဲ့9C ဘားမှာဇူလိုင်လ22ရက်နေ့မနက် 3:00ခွဲခန့်အချိန်ကပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့လူထိခိုက်သေဆုံးမှုများလည်းရှိနိုင်တယ်လို့ဒေသခံတွေကပြောဆိုပါတယ်။ဒေသခံအချို့ကထိုင်းဘက်မှတာချီလေးဘက်သို့ထွက်ပြေးတိမ်းရှောင်လာတဲ့မိုးရွာရာစအချင်းချင်းပစ်ခတ်မှုဖြစ်နိုင်ကြောင်းကိုပြောဆိုပြီးတော့လည်းအသေးစိတ်နဲ့ချက်လက်ကိုတော့မြစ်စီမအနေဖြင့်တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ ဆလာဘီဒင်ဆက်ပေးခြင်းတဲ့တင်ကတော့ချင်းမြင့်နယ်တောင်ပိုင်းမင်းတက်ကမ်ပလာမတူပိနယ်ပလောဝမြို့နယ်တို့မှာအခြေချနေထိုင်တဲ့ဒါရက်ချင်းမြို့နယ်စုမြကအင်တာရက်ဒါရက်ဒါရက်ကွန်ဆာတေတစ်ကောင်ဆယ် CDF ဒါရက်နယ်မှာရှိတဲ့တော်လိုင်းအင်အားစုများနဲ့ပြည်တွင်းပြည်ပမှာရှိတဲ့ဒါရက်ချင်းမျိုးနယ်စုခေါင်းဆောင်များဟာပူးပေါင်းကြောင်းကိုမေလ23ရက်နေ့မှာအင်တာရက်ဒါရက်ဒါရက်ကွန်ဆာတေတစ်ကောင်ဆယ်အားဖွဲ့စည်းလိုက်ပြီးဖြစ်တယ်လို့ဆိုပါတယ်။မဲအောင်လိုင်ဦးစီးတဲ့အကြမ်းဖက်စစ်ကောင်စီလက်နက်ကိုင်အဖွဲ့ကလက်နက်အားကိုပြီးတော့နိုင်ငံတော်အာဏာကိုသိမ်းယူခဲ့တဲ့ဖေဖော်ဝါရီလတရနေ
Maga, Tolaema, Kaimas was seller type where when I eat, chain me that disaway long and now, touch us up when I eat it. Diet chain munis who goes out today, Nanga Usan, Pue, Lu, Arelu, Kaimas, Yumi Jungle, the Bare, Josu Tabare. Indirect diet, diet consultative council, IDCCR, Muda Dandu ye, go by Pianango, appear what Ama connect federal democracy snip or tongue, Lunoji, what up, Pabia in Arashin Senate, Chongye, that's I am Mune. Yune Zumiago, Chicken, Ocho, Point and Gagway, Poesimia, Tolema, Bowen, Dina Lanagan, EU, Yapin, Jimenje, Tunida, Poesimiane, Ladobi, Jimenje, Alminati, Bubon, Son, and Doma Pedillo, Tobia, and Jedema, Pobia, Tabare. Now turning it in Sabajan and the Ding at Oz, Ganadi, that you can leave me, Sheba, Kimu Changia, Mashida, Sheba, Piatagon, Tong, Nima. Pocket, type where my German second in the Sangauka. They saw me the Diana she do lay, Nabiana in Jungle, prepare the fan for Galeka, Julena, Nasanian, just swap it, the Intobian Junior like Barry. Second in Dago, Julena, Saturday, the National, I change my Saturday video, Galebu, Gagway, Bubon, the Poem, Naga, and then Southside, I can't catch him, Pibido. The Negon, Diabore, Pinda, and Kedelu, Tishi Yavare, Diabaga, Nene, Chana, Lama, Pibare, Quiddy, second in the Dadagara, a jam, Nabio, Lenaji, Pigu, Dunk, Kayare, Nonya, me, Jiyaga, Sequina, Beauty, got Pigu, Baker, we met Tika, Jasomu, Nabio, Pian, and Soka, Dore, Toya Langane, Injo, Jiyago, Payamido, Pidi Ludun, Nego, Misho, Piasi, Dore, General Yabori got up, Biggins, or Shinny Babby. Type where the web beat on an outer type of G's and relay. Luani Bare, look, Kalib, you do Gagui, the poem, Yabo Duga, Shimbia Bare, a German second in the Daga, Juliana Sashini, Masatem, Ea Yautia, Winjin, Kamye, Kalikaliwa, Jamashi, Jagoji, or Matasin, Mida, Midu, Piagubido, a ship at Town Jomia, Dian, Town Bedu, Udi, Sijon Tula, Kajim, Pibare. Type where it dream, Mida, Mid, Nalpaka. Can't believe you have a German second in the poem winning at Lenaji Bigubi, the Nego Janda become with a low song Keva delay. Juliana said, Day and Mole Lina Chinga, Kimu Chan, Jiva, Dindo, Wina, Vido, Name Yago, Misho, Piasi Kerajo, Name Conello, Milo, Piasi, Doka, Badide, Yakuna, Chinga, Mark, Lemio, Shiba, Pina, Jia, Marcel in a Zibi, a German second in the Dada, Alamiana, Dayashi, the Yago, Lai, Tin Song, Dorelu, Toby and Jerema, Pobia, Tabare. အဲ့ဒါပြင်ပြည်သူများနဲ့ပြည်ကလေးပြည်သူကာကွယ်တပ်ဖွဲ့ပြပတ်တဖန်ဖို့ကလေးမတရားဝင်ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်များကိုလိုက်နိုင်ရန်အထူးသဖြင့်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ကင်းကင်းရှင်းရှင်းနေထိုင်ကြရတဲ့၎င်းတို့နီးနားမှာရှောင်ရှားကြရတဲ့အချမ်းဘတ်စစ်ကောင်စီထုတ်ကော်မတီစီများကိုရောင်းချတုံးဆွဲခြင်းမပြုဖို့ကိုကလေးပြည်သူကာကွယ်တပ်ဖွဲ့ကတတိပေးပြောကြားပါသေးတယ်အချမ
ကျွန်တော်တို့ရဲ့ပြည်ထောင်စုကိုတွားရောက်ရှင်းလင်းစင်မှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးတော့ပြည်ရဲ့ကလေးတပ်ဖွဲ့ဝင်တအူးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။အဆိုပါစစ်စင်ကိုပြည်ရဲ့ကလေးတရင်တနဲ့9-6ပကပကလေး CNDF ဘာကောစီရီယက်ကေကေဂျီနဲ့အကေဒီရိုပူပေါင်းပူတပ်ဖွဲ့တွေကပူပေါင်းလှုပ်ဆောင်ခဲ့ခြင်းပဲဖြစ်ပါတယ်။နောက်ဆုံးအနေနဲ့နိုင်ငံကဒဏ္ဍာရီတပုတ်
ပြုတ်ခွင့်ဖြစ်စည်းလိုက်တယ်လို့နိုင်ငံတကာသတင်းတွေရသိရပါတယ်အပြည့်စုံကတော့မြစည်းမသတင်းဌာနကတင်ဆက်ပေးခဲ့တာပါနားထောင်ကြည့်အောင်ပါတီရီလင်ကလုံကျော်ရဲ့တပ်ဖွဲ့ဝင်တွေဟာတမ်တာတဲ့တာဝန်မထမ်းဆောင်ပြီးနိုင်ငံပိုင်းအလို့မှာမြို့တော်ရှိအစိုးရစန့်ကျင်ရေးပင်မ ရာနီဝီဂရီမစ်စင်ကြီးကစက္ကန့်ခဲ့ပြီးအကြက်တဲတဲ့ခံရရတဲ့နိုင်ငံရဲ့ခေါင်းဆောင်တဲ့အဖြစ်ကျန်းသစ္စာချိန်ဆိုပြီးနောက်တည့်ရက်မှာပဲအခုလိုဖြိုခွင်းမှုစတင်ခဲ့တာဖြစ်ပါတယ်အတူကယုံနေနေရဲ့အထူးတပ်ဖွဲ့ဝင်တွေဟာမြို့တော်ရှိတမတယုံအားပိတ်ဆို့ထားတဲ့စန္ဒပြသူများကိုအေရိယာအတွင်းမှာထွက်ခွာသွားစေရန်နံပါတ်တော်များချေမိုးရေးမောင်းမြန်ရိုင်ဖယ်များကန်ဆောင်ကဖြိုခွင်းခဲ့
ပင်လယ်ကမ်းဆက်ရှိအဆောက်အဦးရဲ့ပင်မတကားကိုပိတ်ဆို့ထားတဲ့အဒါစီမြားအားဖယ်ရှားခဲ့ပြီးအနည်းနာမှာတန်ကြက်ကကားတစ်စီးကိုလည်းတွေ့မြင်ကြပါတယ်ဝီဂရီမစ်စင်ကြီးရဲ့အစိုးရကျန်းသက်စာကျင်းဆိုပြီးနောက်တောင်ကြရီမွန်လွယ်ပိုင်းမှာပြည်내အာဏာဇက်ရဲ့တင်ကြပ်ဖြစ်တဲ့အဆောက်အဦးကိုလွှဲပြောင်းပေးဖို့မိမိတို့စီစဉ်ထားကြောင်းတက်ကြွလှုပ်ရှားသူများကကြေညာခဲ့ပါတယ်နိုင်ငံရ
အစိုးရသောစီးပွားရေးအကြက်တဲကနေရုံထွက်နိုင်ဖို့ခက်ခဲတဲ့တာဝန်ယူနေရင်ဆိုင်နေရပါတယ်။ဆိုရစန်ကြီးစန္ဒပြသူထောင်ပေါင်းများစွာကအေပရီလဇန်ပိုင်းကလေးကတပိတ်စကန်ဖွင့်လက်ခဲ့တဲ့ကိုလိုနီကအစအဦးရဲ့အနည်းဝန်းကျင်ရှိရာယီစအဦးများကိုစစ်သားများကရှင်းလင်းဖယ်ရှားလိုက်တယ်လို့မျက်မြင်သက်သေတွေကဆိုပါတယ်။ ကော်ဒါနက်ထိုးရေးကြေးရွာလို့လူဒီများတဲ့နေရာမှာစုယုံနေတဲ့စာရပြအုပ်စုငယ်များစီကိုဥတီလာတဲ့လုံခြုံရေးတွေကတရင်တောင်များကိုပါနံပါတ်တုတ်တွေနဲ့ဖြိုခွင်းတိုက်ခိုက်ခဲ့ပါတယ်။ဒေသလင်ကရှိအော့ဇာတက်ကမှကြီးသောဘာအဖွဲ့ရဲ့အခြေကဲဆယ်လျာပေရစ်ကအဆိုပါဖြိုခွင်းဆောင်ရွက်မှုကိုရှုတ်ချခဲ့ပြီးနိုင်ငံတကာမှာအဆိုရသည့်ရဲ့ပုံရိပ်ကိုထိခိုက်စေလိမ့်မယ်လို့သတိပေးခဲ့ပါတယ်။
ကိုထိခိုက်စေနိုင်တယ်လို့ပေရစ်ကအတူတုံထုတ်ပြန်ချက်တစ်ခုမှာပြောကြားခဲ့ပြီးလုံခြုံရေးတပ်ဖွဲ့တွေဟာရှင်းနေတူအပါဝင်လူအများပြားကိုထိန်းသိမ်းထားကြောင်း၎င်းကပြောပါတယ်။ ဟုတ်ကဲ့ပါဂျူလိုင်လ24ရက်နေ့နနက်09:00နာရီအချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မီစီမာဝဲနဲ့သားများကနေပြီးတော့တင်ဆက်ပေးကြတာပါ။မြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးအန္တရာယ်ကင်းရှင်းကြမှာကြပါစေလို့ဆုမကောင်းတောင်းအပ်ပါတယ်။